ခုဒီထဲမှာအလုပ်တာဝန်တွေရောအကုန်လုံးခွဲထားပေးထားတယ်။ဘာတွေလုပ်ရမယ်ဆိုတဲ့ဟာတွေလည်းထည့်ထားတယ်။ဒီဖိုင်ဝင်ရပြီဆိုတာနဲ့ပထမဆုံးဖိုင်မှာရေးထားပေးတာက Capital စုစုပေါင်းပတ်စံဘလောက်စတင်ငွေလိုမလဲ Cash Flow လစဉ်မှာ Negative Money တွေပေါ်လာသည်ဖြစ်စေဒါမှမဟုတ်လို့ရှိရင်ပတ်စံထပ်ပြီးနောက်ထပ်ဘယ်လိုမျိုးတွေထက်ထက်လဲဝါမလဲရွားတဲ့ဟာနဲ့လဲမလဲဆိုတဲ့ဟာတွေ Mandy Fee Expand 3333ကုန်နေမဲ့တိုက်ခံဘူးလို့ဟာမျိုးတွေ Mandy Garden Expand လာစဉ်တောင်းရင်တောင်းကြပို့ပြီးတော့တိုးလာမဲ့ Expand နေ Mandy Fee Income ကိုကမစီဒီမဲ့လို့ဟာမျိုးတခုထည့်ထားပြီးကြတယ်အနည်းဆုံးတော့ဘလောက်ဝင်မယ်ဆိုတဲ့ Fee Expand နေကိုရောင်းအားချင်ချက်တော့ဒိုးလာမယ်ဆိုတော့ income တွေမျှော်မဲ့တဲ့ဟာတွေကိုရေးဖို့လိုတယ်။အဲ့ဒီမှာ primary လေးနဲ့ဥမာကားမရှိမဖြစ်လိုရလားဖုန်းမရှိမဖြစ်လိုရလားအဲ့လိုမျိုးလိုအပ်မဲ့ပစ္စည်းတွေအဲ့ဒီပစ္စည်းတွေကိုဥမာတိုက်ခန်းလို့ပြောလိုက်လို့ရှိရင် fee asset ထဲမှာပါပဲမယ်ဒီကောင်တွေကို depreciation ချလိုက်တဲ့အချိန်မှာတစ်လမှာတော့ဘလောက်ကုန်လဲ depreciation ပြင်ထားတယ်၃နှစ်၃လို့ရမယ်အဲ့ဒီအတွက်တစ်လမှာဘလောက်ကုန်လဲဆိုတဲ့ဟာတွေပြီးရင်ပစ္စည်းတခုတိုင်းရဲ့ဥမာထွက်ပတ်ဒီတလုံးဝယ်တယ်ပြန်ရောင်းတယ်ဆိုလို့ရှိရင်ဝယ်တဲ့ဈေးကဘယ်လောက်လဲရောင်းတဲ့ဈေးကဘယ်လောက်လဲကိုကိုယ်တိုင်ရောင်းမယ်ဆိုလို့ရှိရင်ပေါ့တုံးလို့မရတော့မဲ့ဟာတွေနဲ့ဒီဟာတခု customer လက်ထဲကိုရောက်သွားဖို့အတွက်ဘာတွေကုန်ပါလဲဆိုတဲ့ဟာတွေ market list ကိုနဲ့အတူ market လုပ်နေတဲ့လူတွေအကုန်လုံးပြီးတော့လို့ရှိရင်ဒီဟင်းချက်တဲ့သင်တန်းတွေအဲ့ဒါတွေအကုန်လုံး strategy ဘယ်လိုမျိုးတွေရောင်းမယ်ဥမာ city map မှာရောင်းမယ်24နာရီဆိုင်မှာရောင်းမယ်အဲ့လိုဟာမျိုးတွေ employee ဘယ်အချိန်မှာလူဘယ်နှစ်ယောက်ထည့်မယ် transportation ကဘယ်နှစ်ယောက် delivery ကဘယ်နှစ်ယောက် marketing ကဘယ်နှစ်ယောက်အဲ့ဒါတွေ supplier list ကို supplier လုတ်ပေးနိုင်တဲ့မြို့နယ်က contact ဖုန်းနံပါတ်တွေပြီးရင်ဖော်ပြပေးထားပြီးသားဖြစ်တဲ့ food type အမျိုးအစားမှာဆိုလို့ရှိရင်တော့တခါလဲဖော်ပြပေးရတဲ့ food typeမာသပင်အတွက်ကောင်းတာလားအသားအတွက်ကောင်းတာလားအယူအတွက်ကောင်းတာလားအဲ့လိုဟာမျိုးတွေဒီပစ္စည်းတွေကိုဘယ်လိုမျိုးကွန်ထရိုးလုပ်မလဲဆိုတဲ့ဟာတွေဒီပစ္စည်းတွေကိုဘယ်ဥစ္စာနဲ့ဘယ်ဥစ္စာနဲ့ဘယ်လိုချက်ပြုတ်မလဲဆိုတဲ့ဟာတွေဒါတွေကိုဘယ်လိုပို့ဆောင်မလဲဆိုတဲ့ပုံစံအမျိုးအစားတွေဒီ list ဒီအစားအစာတွေရဲ့ list တွေခေါင်းစဉ်နံပါတ်တွေဘယ်မျိုးနဲ့မှဘလောက်လူဦးရေရှိတယ်ဆိုတဲ့ဟာတွေဘယ်အစားအစာတော့အပေါ်ကရှာထားပေးခဲ့တဲ့လူတွေရဲ့အစားအစာတွေမှာဘယ်အစားအစာကတော့ဘလောက်တော့တွင်ဘယ်အချိန်မှာဘယ်လတွေမှာထွက်တယ်ဆိုတဲ့ဟာတွေဒါတွေသိဖို့လိုမယ်ဒီမှာဥပမာလုပ်ပေးထားတယ်အဲ့တော့စပြီးတော့ဥပမာခေါင်းစဉ်ခွဲပေးထားမဲ့အရာဒီမှာလာပြီးတော့ဖြည့်သွားပေးရမယ်အဲ့ဒီဟာမှာ market list လို့ပြောတာ ਨੇ ဒီ market ထဲမှာဘယ်သူတွေရှိနေလဲတင်တန်းချက်စရာတွေကဘယ်သူတွေလဲແລະກູເນດູລົງເນຍບູຍແລະກູດີລູ2ຍောက်ກະຊາໄປຍາມແຍງແລະຄາມາບູລູມືດີຍောင်းມາແລ້ວສຸດແລະຫາດີແກ້ຄ້ອງແຊງອອກມາດີລູ2ຍောက်ກະຍີໄປຍາມແຊັບເລຍາລິດອະລູມືເບດີ2ຍောက်ກະ1ຍောက်ກະທົ່ວປະດີລູຈິນແລະລູບອກວ່າແນ່ອີ່ທົ່ວປະດີຍາເບມືເນກະຖွက်ດາແລະອະຫຼາກູອຸມາດີມາຕົວຊາບາ Google Translate Google ດົງຕົວປີ້ວ່າຫຍັງသူရဲ့တောင်းရထပ်ပတ်ဒီထွက်တော့ data များဆိုပြီးတော့ရှာရမယ်အဲ့ဒီမှာအင်္ဂလိပ်လိုရှာတာနဲ့မြန်မာလိုရှာတာနဲ့ရဲ့အကျိုးသက်ရောက်မှုနှစ်ခုရှိပါတယ်မြန်မာပြည်မှာဖြစ်တဲ့အတွက်ကြောင့်မြန်မာလိုရှာတာကတော့ပုံပြီးအဆင်ပြေပါလိမ့်မယ်ဒီတစ်ခုမှာတော့မြန်မာလိုရှာကြည့်ပါရှာကြည့်ပြီးတော့အဲ့ဒီကတကယ်ထွက်တဲ့နေရာတွေကိုလိပ်စာတွေကိုမှတ်ထားပေးပါဖုန်းနံပါတ်တွေပါမယ်ဆိုလို့ရှိရင်လည်းဖုန်းနံပါတ်တွေမှတ်ထားပေးပါမကြီးရမှာတာကြည့်ပြီးတော့မှဟောတာကတောင်မော်ဒီကြားတွေမှာအထွက်များတယ်ဘယ်နေရာကြီးလဲဆိုတဲ့ဟာတွေကိုတွေကိုဒီမှာမှတ်ထားပေးပါဝေဟောက်ကွန်လို့ဆိုလို့ရှိရင်ထောပတ်တီခေါင်းစဉ်ရဲ့အောက်မှာနောက်တစ်ယောက်ကဝင်ကြီးပြရမှာကထောပတ်တီကိုဘယ်လိုမျိုးထိန်းချုပ်လဲဆိုပြီးတော့ရေးပြပါဥမာထောပတ်တီကိုဆိုရင်
ဒီလိုမျိုးဟာရကြတော့အင်္ဂလိပ်လိုမေးတဲ့ဟာကပိုပြီးအဆင်ပြေပါတယ်ငါသွားပြီးတော့ကြည့်လိုက်ကြည့်ပြီးသွားပြီးဆိုလို့ရှိရင်ဒါဘယ်လိုမျိုးထိန်းသိမ်းရမလဲဆိုတဲ့ဟာတွေကိုမြင်ရပြီးအဲ့လိုမြင်ရပြီးဆိုတဲ့အခါကျလို့ရှိရင်ဒီကောင်တွေကိုအင်္ဂလိပ်လိုရေးရတာဖြစ်တဲ့အတွက်မြန်မာလိုပြန်ခိုင်းဖို့လိုအပ်ပါလိမ့်မယ်အဲ့လိုအခြေအနေမျိုးမှာဆိုလို့ရှိရင်ဒီတော့မှကိုလဂိုရီယာ install လုပ်ဘယ်လိုလုပ်ရလဲဟာသင်ထားပြီးပြီးသားအဲ့ဒီကနေပြီးသွားပြီးတော့ဒီမှာလို့ပြန်ကြည့်လိုက်ပါဘယ်လိုနေရာတွေမှာထိန်းသိမ်းလို့ရတယ်ဘယ်လိုမျိုးတွေထိန်းသိမ်းလို့ရတယ်ဆိုတဲ့ဟာတွေကိုမြင်ရပါလိမ့်မယ်နောက်တစ်ခါထဘက်တီးနဲ့ဥမာဗန္ဒတီးနဲ့ပေါင်းချက်ရင်ကောင်းတာလားစက်တာနဲ့ပေါင်းချက်ရင်ကောင်းတာလားဆိုတဲ့ဟာတွေကိုဒီထဲမှာကြည့်ပါ delivery ဆက်စံကလည်းထဘက်တီးတခုကိုဘယ်လိုမျိုးပို့ဆောင်လို့ရှိရင်ချက်ရှိခံလဲဆိုတဲ့ဟာကိုရှာပေးပါဒီလူကြီးကဘယ်မြို့နယ်မှာဆိုတဲ့ဟာတွေကိုရှာပေးပါဘယ်လားဒီမှာပေါ်လဲဆိုတဲ့ဟာတွေကိုရှာပေးပါဒီအောက်မှာရှာပေးဖို့အတွက်နံပါတ်တွေနဲ့အစီအစဉ်လေးလုပ်ထားပေးပြီးပါပြီအဲ့ဒီပြီးရင်ပြန်ဆက်သွယ်လိုက်ပါ